ရုစရောမိုင်းငော့မြို့နယ်မှာမြန်မာစစ်တပ်နဲ့အာဏာသမားထိရနာတွေတို့တိုက်ပွဲပြန်လည်ဖြစ်ပွားတဲ့သတင်းကိုတင်ဆက်သွားပါမယ်။တောင်ပြင်းနယ်တမန်နစ်စစ်တေတာမိုင်းငော့မြို့နယ်နမ်တူရအနီးမှာမြန်မာစစ်တပ်နဲ့အာဏာသမားထိရနာတွေတို့တိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။မြန်မာစစ်တပ်ခလာရ250ခုတပ်ဖွဲ့ဟာလူရ90ဦးနဲ့မိုင်းငော့မြို့ကနေတောင်တမန်ထိရနာတွေတည်ရှိရာနမ်တူရဘက်ကိုထိုးစစ်ဆင်လာတာကြောင့်ပြစ်ခဲ့တဲ့ဇူလိုင်လ10ရက်နေ့နက်နက်9နိုင်ကနေ12နိုင်အထိတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တာဖြစ်ပါတယ်။ယနေ့အချိန်ထိစီရေးသင်းမာနေပြီးတစ်ဖက်နဲ့တစ်ဖက်စောင့်ကြည့်နေတဲ့အနေအထားမှာရှိပါတယ်။2023ခုနှစ်ဇူလိုင်လအတွင်းမြမစစ်တပ်မှတအားသမတော်ထရနာတွေလှုပ်ရှားရာဒေသအတွင်းစစ်အင်အားပုံမိုးတိုးချဲ့လှုပ်ရှားလာလျက်ရှိနေပါတယ်ခင်ဗျာ။ကျွန်တော်မိုင်းကမဲခရိုပါ။တအားပြည်နယ်ပြည်ဆောက်အပ်ထရနာတွေတရင်းနဲ့ပြန်ကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။